အလုံးမင်္ဂလာပါစတုတ္ထတန်းလူမှုရေးအခမ်းအနားကျွန်တော်တို့ဤမြန်မာနိုင်ငံကျွန်တော်တို့ဤနိုင်ငံမြန်မာနိုင်ငံအတန်းလေးရနေပြန်လည်ကြိုဆိုလိုက်ပါတယ်တင်ငန်းစာခွဲစီရတော့တမတ်3ရောက်ပါပြီเนาะမြန်မာနိုင်ငံရဲ့ပြည်နယ်တိုင်းဒေသကြီးနဲ့ပြည်ထောင်စုနယ်မြေတွေကဘာတွေလဲဘယ်သူတွေဘယ်လိုနေထိုင်ကြတယ်လဲဆိုတာကိုစာမျက်နှာ35အထိလေ့လာကြမှာဖြစ်ပါတယ်ဟုတ်ဆက်ကြည့်မယ်เนาะမြန်မာနိုင်ငံရဲ့ပြည်နယ်တိုင်းဒေသကြီးနဲ့ပြည်ထောင်စုနယ်မြေတွေကဘာတွေလဲဘယ်သူတွေကဘလို့နေထိုင်ကြလဲမြန်မာနိုင်ငံမှာပြည်နယ်တိုင်းဒေသကြီးတွေနဲ့ပြည်ထောင်စုနယ်မြေတွေကိုဘလို့ဖွဲ့စည်းထားလဲဆိုတာကိုလေ့လာကြမယ်เนาะဟုတ်ပါပြီပြည်နယ်တိုင်းဒေသကြီးပြည်ထောင်စုနယ်မြေနဲ့တိုင်းရင်းသားလူမျိုးများပြားပုံနဲ့ကချင်ပြည်နယ်ရှိမယ်စကိုင်းတိုင်းဒေသကြီးရှိမယ်ရှမ်းပြည်နယ်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်ပြည်ထောင်စုနယ်မြေတရားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရာဝတီတိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်တနင်္သာရီဒေသကြီးဟုတ်ပြီနော်လူမျိုးတွေကတော့ကချင်ကရားကရင်ချင်းမွန်ဗမာရခိုင်ရှမ်းဟုတ်ပါပြီမြန်မာနိုင်ငံကိုပြည်နယ်ခုနှစ်ခုနဲ့တိုင်းဒေသကြီးခုနှစ်ခုခွဲခြားထားပြီးတော့ပြည်ထောင်စုနယ်မြေတစ်ခုနဲ့ဖွဲ့စည်းထားတယ်ပြည်နယ်ခုနှစ်ခုဟာကချင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်၊မွန်ပြည်နယ်၊ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့ဖြစ်တယ်။တိုင်းဒေသကြီးခုနှစ်ခုရာတော့စကိုင်းတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့အေရာဝတီတိုင်းဒေသကြီးတို့ဖြစ်ကြတယ်။ပြည်ထောင်စုနယ်မြေကတော့နေပြည်တော်ပြည်ထောင်စုနယ်မြေဖြစ်တယ်။မြန်မာနိုင်ငံမှာဘာလူမျိုးတွေရှိလဲ။ကချင်၊ကယား၊ကရင်ချင်း၊ဗမာ၊မွန်၊ရခိုင်ရှမ်းအပါအဝင်တိုင်းအင်းသားလူမျိုးစုတရားကျော်အတူတကွနေထိုင်ကြတယ်။မိခွန်းလာပြီနော်။တဘာဝအပိုင်းကြီးများအပလိုက်ပါဝင်တဲ့ပြည်နယ်တိုင်းဒေသကြီးနဲ့ပြည်ထောင်စုနယ်မြေများကိုရှာဖွေပြီးဖော်ပြပါ။အသင်နေထိုင်သောပြည်နယ်သို့မဟုတ်တိုင်းဒေသကြီးသို့မဟုတ်ပြည်ထောင်စုနယ်မြေကိုဖော်ပြပါတဲ့။ဟုတ်ပါပြီနော်။အဲ့ဒါကမြန်မာပြည်အနှံ့အပြားမှာနေထိုင်တဲ့သူတွေကိုလေ့လာကြည့်မယ်နော်။ဒီမိခွန်းလေးတွေကိုတော်တော်များများလို့ဖြည့်ထားမယ်နော်။ဟုတ်ပါပြီ။ပြည်နယ်တိုင်းဒေသကြီးနဲ့ပြည်ထောင်စုနယ်မြေလူဦးရေသန်းပေါင်းလူဦးရေသိပ်သည်မှု2014ကောက်ထားတာเนาะအခု2021ဆိုတော့တော်တော်လေးတော့ဝေယူနေပါပြီဟုတ်ပါပြီကချင်ကရားကရင်ချင်းစကိုင်းတင်တင်းသာရီပဲခူးမကွေးမန္တလေးမွန်ရခိုင်ရန်ကုန်ရှမ်းဧရာဝတီနေပြီးတော့တေသရမ6ရှစ်တန်းတန်းနေเนาะဒါတွေအကုန်လုံးကတန်းနဲ့ရေးတွက်ထားတာပါအများဆုံးကတော့ဘယ်ဟာဖြစ်မလဲလိုက်ကြည့်ရအောင်5 4 6ဟုတ်ပါအများဆုံးကတော့6 9တရမ36ရန်ကုန်ကအများဆုံးဖြစ်ပါတယ်9တရမ36တိတ်တီးမှုက916 student kilometer လူဦးရေတိတ်တီးမှုက student kilometer 916ဟုတ်ပါလူဦးရေတိတ်တီးမှုဆိုတာဘာကိုပြောတာလဲဆိုတော့ student kilometer မှာဘယ်နေရောက်နေထိုင်နေဆိုတာကိုဖော်ပြတာ student kilometer မှာ300 916နေထိုင်ပါတယ်တဲ့မြန်မာနိုင်ငံရဲ့လူဦးရေက2014ခုနှစ်သကောက်စင်ရဲ့အရလူဦးရေ 57.4 သန်းကျော်ရှိတယ်။လူနေထိုင်မှုမှာတနေရာနဲ့တနေရာမတူကြဘူး။ရန်ကုန်တိုင်းဒေသကြီးနဲ့အေရာဝတီတိုင်းဒေသကြီးတို့ကနေထိုင်သူဦးရေများတဲ့ဒေသဖြစ်ပြီးတော့ကယားပြည်နယ်နဲ့ချင်းပြည်နယ်တွေမှာနေထိုင်တဲ့ဦးရေတွေနည်းတဲ့ဒေသဖြစ်ပါတယ်။အဲဒါကြောင့်မလို့မြေပြင်ဒေသများသည်လူနေထိုင်မှုများသောဒေသဖြစ်ပြီးတောင်ထူထပ်သောဒေသများသည်လူနေထိုင်မှုနည်းတဲ့ဒေသဖြစ်တဲ့အထူးသဖြင့်ကုန်းမြေအလွန်မြင့်မားပြီးတော့မြေပြက်နယ်တဲ့ဒေသတွေမှာဆိုရင်လူနေထိုင်မှုကအနည်းဆုံးဖြစ်တယ်။လူဦးရေသိပ်သည်မှုမှာလည်းတနင်္လာနဲ့တနင်္လာမတူကြဘူး။လူဦးရေသိပ်သည်မှုအများဆုံးဒေသကရန်ကုန်တိုင်းဒေသကြီးဖြစ်ပြီးတော့လူဦးရေသိပ်သည်မှုအနည်းဆုံးဒေသကချင်းပြည်နယ်ဖြစ်တယ်။ဟုတ်ပြီနော်။ချင်းပြည်နယ်ရဲ့လူဦးရေကကြားပြည်နယ်ထက်များပင်မဲ့လည်းလူနေသိပ်သည်မှုနေရခြင်းကကြားပြည်နယ်ထက်ကျယ်ဝန်းသောကြောင့်ဖြစ်တယ်။ချင်းပြည်နယ်ထက်ကယားပြည်နယ်လူဦးရေကများတယ်ဒါပေမဲ့တိတ်တီးလူနေတိတ်တီးမှုနေရတဲ့အကြောင်းရင်းကကယားပြည်နယ်ထက်ကျယ်ဝန်းတဲ့အတွက်ဖြစ်တယ်ဆက်ကြည့်ရအောင်ပါမြန်မာနိုင်ငံရဲ့ data အလိုက်နေထိုင်သူဦးရေပြ graph နဲ့ပြမယ်ဟုတ်ပြီနော်ကချင်းကယားဆိုကြည့်ကြည့်ကယားအနည်းဆုံးပဲချင်းကဒုတိယအနည်းဆုံးအမြင့်ဆုံးမှာဒီမှကြီးရန်ကုန်ဟုတ်ပြီနော်တရားတွေဆက်ကြည့်လိုက်မယ်ဆိုရင်ဒုတိယအမြင့်ဆုံးကအေရာဝတီပြီးတော့မန္တလေးလည်းများတယ်စကိုင်းလည်းများတယ်ဟုတ်ပါပြီအဲ့တော့ဆက်ကြည့်မယ်နော်ဒါက graph ကိုကြည့်မယ်ဆိုရင်ဒီဘက်ကလူဦးရေတန်ပေါင်းကြည့်ရဲဒီဘက်ကဒေတာတွေကိုဖော်ပြထားဆက်ကြည့်ရအောင်ပါလေ့ကျင့်ခန်းလေးလုပ်မယ်နော်မြန်မာနိုင်ငံရဲ့တည်နေရမြန်မာနိုင်ငံတည်ရှိတဲ့နေရကိုအကောကပြန်လာတယ်
မြန်မာနိုင်ငံတည်ရှိတဲ့နေရာကအရှေ့တောင်အာရှမြန်မာနိုင်ငံရဲ့ area မြန်မာနိုင်ငံရဲ့ area ဘယ်ဟာဖြစ်တာလဲ6,6900 2ကီလိုမီတာမြန်မာနိုင်ငံရဲ့အရှေ့နဲ့အနောက်အကျယ်မြန်မာနိုင်ငံရဲ့အရှေ့နဲ့အနောက်အကျယ်ကဘယ်ဟာဖြစ်နိုင်လဲ930 km မြန်မာနိုင်ငံရဲ့တောင်နှင်းမြောက်အချီတောင်နှင်းမြောက်အချီက235 km မြန်မာနိုင်ငံရဲ့အိမ်နီးချင်းနိုင်ငံကဘယ်ဟာဖြစ်နိုင်လဲထိုင်းနိုင်ငံဟုတ်ပါပြီဆက်ကြည့်အောင်ဖော်ပြပါနိုင်ငံများ၏အမည်များကိုပြပုံတွင်ဖြည့်ဆွတ်ပါတဲ့အိန္ဒိယနိုင်ငံအဲ့တော့မချီနဲ့အကြီးဆုံးကဘယ်ဟာဖြစ်မလဲတရုတ်နိုင်ငံအကြီးဆုံးကတရုတ်နိုင်ငံပြီးတော့ဒီနားလေးမှာရှိတာလေးကဘာလေးဖြစ်နိုင်လဲထိုင်းနိုင်ငံဒီနားထိုင်းနိုင်ငံရဲ့အပေါ်မှာလာအိုရှိတယ်ဟုတ်ပါတယ်ဒီဘက်နှစ်ခုပဲကျန်တော့တယ်နော်ဒီဘက်နှစ်ခုမှာတစ်ခုကအိန္ဒိယတစ်ခုကဘင်္ဂလားဒေ့ရှ်အဲ့လိုကြည့်မယ်ဆိုရင်အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်ကဘယ်ဟာပိုကြီးလဲအိန္ဒိယပိုကြီးတာဗောအဲ့တော့ဒီအကြီးကအိန္ဒိယဖြစ်မယ်ဒီတသေးလေးကဘင်္ဂလားဒေ့ရှ်ဖြစ်မယ်ဟုတ်ပါပြီဆက်ကြည့်ရအောင်တောင်တန်းမြစ်အိုင်ကျုံးပင်လယ်တို့ကိုမြေပုံပေါ်တယ်ဖော်ပြပါအမတ်စင်အတိုင်းဖြည့်ဆွတ်အမတ်စင်အတိုင်းဖြည့်ဆွတ်ဘယ်ဟာတောင်တန်းလဲဟုတ်တော့ဗောဒီတိတ်ဒီဟာကြီးကတောင်တန်းကြီးဒါလေးကတောင်တန်းเนาะမြစ်ဘယ်ဟာမြစ်ကြီးလဲဒါမြစ်လားဒါမြစ်လားဒီတသေးလေးကမြစ်ပေါ့တော်လိုက်တာအိုင်ဘယ်ကအိုင်ဒါကအိုင်လားဒါကအိုင်လားဒါလေးကအိုင်မော့ကျွန်းဟာရောဒါကြီးကကျွန်းကြီးလားဒါလေးကကျွန်းကြီးလားဒါကြီးကကျွန်းကြီးလားဒီဟာလေးကကျွန်းလေးပေါ့ပြီးတော့ဒီရေတွေအများကြီးရှိတဲ့နေရာကပင်လယ်ဖြစ်ပါတယ်သိကြရအောင်နော်မြေပုံပေါ်တွင်အမှတ်စဉ်ဖော်ပြထားသောမြစ်အိုင်ကျွန်းနှင့်ကျွန်းစုတို့၏အမည်များကိုစရားတွင်ဖြည့်ဆွတ်ပါတဲ့ဟုတ်ပါပြီနော်ကလေးကိုဖြည့်ဆွတ်ပေးမယ်နော်စဉ်းစားချိန်10မိနစ်လောက်ပေးမယ်ဘယ်နော်စဉ်းစားကြည့်ပါအောင ဟုတ်ပါပြီ။ဆမနဲ့တူတူလေးကြည့်အောင်။နံပါတ်1နံပါတ်1ကဘာဖြစ်မယ်ထင်လဲ။အေယာဝတီမြစ်ဟုတ်ပါပြီ။နံပါတ်2နံပါတ်2ကဘာဖြစ်မယ်ထင်လဲ။ရှင်းတွင်းမြစ်ဟုတ်ပါပြီ။နံပါတ်3လေးရရော။နံပါတ်3လေးကိုဘာလို့ထင်လဲ။နံပါတ်3လေးကစစ်တောင်းမြစ်ဟုတ်ပါပြီ။နံပါတ်4လေးလိုက်ကြည့်အောင်။နံပါတ်4လေးဒီမှာ။နံပါတ်4လေးရရော။တန်လွင်မြင့်နံပါတ်5လေးလိုက်ရှာရအောင်နံပါတ်5ဒီမှာနံပါတ်5လေးရရော energy i ဒေါ်လိုက်တာဒါလေးက energy i เนาะနံပါတ်6နံပါတ်6လေးကဒီမှာပါနံပါတ်6လေးရရောဘာဖြစ်နိုင်လဲ in လေး i ဟုတ်ပါပြီနံပါတ်9နံပါတ်9လေးရရောနံပါတ်9နှစ်လေးကဟုတ်ပါပြီနံပါတ်9နှစ်ကရံပြေကျွန်းနံပါတ်8လေးရရောနံပါတ်6လေးကမန်အောင်ကျွန်းဟုတ်ပါပြီနံပါတ်9လေးရအောင်နံပါတ်9လေးကဘာဖြစ်မယ်ထင်တယ်နံပါတ်9ကဘလူးကျွန်းဟုတ်ပါပြီ10လေးရရောနံပါတ်10လေးကဘာဖြစ်မယ်ထင်တယ်ဘိတ်ကျွန်းစုဟုတ်တာပေါ့နံပါတ်10ကဘိတ်ကျွန်းစုဖြစ်ပါတယ်ဟုတ်ပါပြီအဲဆိုအကုန်ရမယ်ထင်ပါတယ်နော်ဆက်ကြည့်ရအောင်ဒေတာတစ်ခုရဲ့လူဦးရေနည်းခြင်းများနဲ့မိသည့်အကြောင်းများနှင့်ဆက်နွယ်မှုရှိမည်သို့ထင်မှန်တယ်တဲ့အပေကြောင့်ဒီဒေတာတစ်ခုကဘာလို့လူဦးရေနည်းတယ်များတယ်ထင်လဲ။ဟုတ်ပါပြီ။ကုန်းမြင့်ဒေတာနဲ့မြေပြန့်ဒေတာတွေဒေတာရဲ့ပုံစံနည်းနဲ့ကွာတယ်နော်။ဟုတ်ပါပြီ။မြေပြန့်ဒေတာမှာဆိုရင်လူနေထူထပ်တဲ့ကုန်းမြင့်ဒေတာတွေတို့တောင်ပိုင်းအမြင့်ဒေတာတွေမှာဆိုရင်လူနေနေပါတယ်။ဟုတ်ပါပြီ။ဒီပုံပါဘာလို့လဲဆိုတော့တသမီးမျိုးစဉ်းစားမယ်เนาะမြင့်လေးလေးလူနေလေးလေးလို့ပြောထားတယ်အရှိမပုံမြင့်တဲ့ဒေတာတွေကလူဦးရေပုံပြီးနေပါပါတယ်တဲ့အဲ့ဒါဘာဖြစ်လို့ထင်လဲဆိုတော့တသမီးမျိုးစဉ်းစားပါမယ်ဟ
ဟုတ်ပါတယ်မြေပုံရဲ့အညွန်ပါလူဦးရေသိသိမှုအလိုက်ပြည်နယ်တိုင်းဒေသချင်းချင်းပြည်ထောင်စုနယ်မြေတို့ကိုမြေပုံပေါ်တွင်အယောင်များဖြင့်ခွဲခြားဖော်ပြပြီးတော့ဇယားမှာဖြည့်စွက်ပါတဲ့ဟုတ်ပါပြီဒီမှာဇယားလေးကြည့်မယ်19 20အောက်နေတယ်20အောက်နေတယ်19လေးရပါဖြစ်မယ်ထင်တယ်ဖြစ်မယ်ထင်တယ်ဒါလေးကတိုင်းဒေသကြီးပြောရမှာနော်ဟုတ်တာပေါ့19 20အောက်နေရင်အဲ့ဒါကကချင်းဟုတ်ပါပြီတိအောက်လေးဆက်ချင်အောင်59ဆိုရင်ဘာလေးဖြစ်နိုင်မလဲစကိုင်း39ကရှမ်းဟုတ်ပါပြီအဲ့တော့ဒီရှမ်းအောက်ကိုပဲဆက်ကြည့်မယ်နော်24ကရရဲ့အောက်ကိုဆက်ကြည့်ရအောင်52ကရင်ရဲ့အောက်ကိုဆက်ကြည့်မယ်32တင်းသားကြီးအပေါ်ပြင်သွားရအောင်169မွန်ရဲ့အပေါ်လေးကိုသွားမယ်936ဟုတ်ပါပြီ936ရန်ကုန်189လေးရော986ရဲ့အပေါ်189ကပါလိလေဧရာဝတီရဲ့အပေါ်124ရရောဘကိုးရဲ့အပေါ်164ရရောနေပြီးတော့ပြည်တော်စုเนาะအဲ့ဒါလေးကတခုတည်းရှိတဲ့ပြည်တော်စုနေမြေလေးပါနေပြီးတော့ပြည်တော်စုနေမြေဟုတ်ပါပြီ164ရဲ့အပေါ်200ကြီးရ200လေးကမန္တလေးဟုတ်ပါမန္တလေးဘေးကိုကြည့်မယ်ဟုတ်ပြီနော်73လေးရပါဖြစ်မလဲရှင်းရဲ့အောက်ကိုကြည့်မယ်89ကဘာလေးဖြစ်မလဲရခိုင်ရဲ့ဘေး89နောက်တစ်ခုရှိသေးတယ်ဒါလေးကဘာဒေတာလို့ဖြစ်ထင်တယ်မကွေးဟုတ်ပါဟုတ်ပြီနော်ကြံခဲ့တဲ့ဟာမရှိပါဘူးဆက်ကြည့်ရအောင်အထက်ဖော်ပြပါမြေပုံသို့မဟုတ်ဇီယားအရာလူဦးရေသိသိမှုအနည်းဆုံးပြီးနဲ့တိုင်းဒေသချင်းချင်းပြည်အောင်စုနယ်မြေတို့အနက်နှစ်ခုကိုဖော်ပြပါရက်အထက်ဖော်ပြပါမြေပုံသို့မဟုတ်ဇီယားအရာလူဦးရေသိသိမှုအများဆုံးပြီးနဲ့တိုင်းဒေသချင်းချင်းပြည်အောင်စုနယ်မြေတို့အနက်နှစ်ခုကိုဖော်ပြပါအဲ့တော့မြေပုံလေးကိုပြန်သွားကြည့်ရအောင်လူဦးရေသိသိမှုအနည်းဆုံးကဘယ်ဒေသလဲပါပြီအနည်းဆုံးကဒီနားမှာရှိတဲ့ချင်းဖြစ်ပါတယ်ချင်းပြည်နယ်နော်အများဆုံးချင်းပြည်နယ်နှစ်ခုဖော်ပြရမယ်ဆိုတော့ချင်းပြည်နယ်နဲ့ကချင်းပြည်နယ်23နဲ့19ပဲရှိတယ်ဟုတ်ပြီနော်အများဆုံးလိုက်ရှာကြည့်အောင်ဒီမှာ916ရှိတယ်နောက်တနင်္ဂနွေကဘယ်နားလေးပါလဲနောက်တနင်္ဂနွေက916တဲ့နည်းရအစလို့200ပဲရှိသေးတယ်နော်ဟုတ်ပါပြီအဲ့တော့916ကရန်ကုန်200ကမန္တလေးမြေပုံအရဆိုရင်เนาะရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးကလူဦးရေသိသိမှုအများဆုံးဖြစ်ပါတယ်ဟုတ်ပါတယ်မြန်မာနိုင်ငံရဲ့မြို့တော်ပြည်နယ်နဲ့တိုင်းဒေသကြီးတို့ဤမြို့တော်နဲ့မြို့ကြီးများကိုဇယားတွင်ရှင်တွဲဖြစ်ဆက်ပါတယ်ဟုတ်ပါတယ်ကြည့်ရပြည်နယ်တိုင်းဒေသကြီးနဲ့ပြည်ထောင်စုနဲ့ဒီမှာကြည့်ကြည့်အညွန့်အရင်ကြည့်မယ်เนาะနိုင်ငံရဲ့မြို့တော်ဒီနိုင်ငံရင်းမြို့ဒီမြန်မာနိုင်ငံရင်းမြို့တော်ကအဝိုင်းလေးအဆက်အမဲဆက်လေးတိုင်းဒေသကြီးနဲ့ပြည်နယ်မြို့တော်လေးတောင်ကတိုင်းဒေသကြီးနဲ့ပြည်နယ်မြို့တော်အဝိုင်းလေးကမြို့ဟုတ်ပါပြီဆက်ကြည့်အောင်ကဲနိုင်ငံရင်းမြို့တော်ကြီးအောင်နိုင်ငံရင်းမြို့တော်အဘမှာလဲနေပြီးတော့ဟုတ်ပါပြီနိုင်ငံရင်းမြို့တော်နေပြီးတော့နော်ဟုတ်ပါပြီအဲ့တော့တိုင်းဒေသကြီးနဲ့ပြည်တော်ပြည်နယ်မြို့တော်တိုင်းဒေသကြီးနဲ့ပြည်နယ်မြို့တော်အား4000လေးဆိုတော့ကချင်ပြည်နယ်ဆိုရင်မြကြီးနားဒါလေးကပါလေးလဲစကိုင်းတိုင်းဆိုရင်စကိုင်းမန္တလေးတိုင်းဒေသကြီးဆိုရင်မန္တလေးတိုင်းဒေသကြီးဟုတ်ပါပြီရှမ်းပြည်နယ်ဆိုရင်တောင်ကြီးရှိတယ်ဟုတ်ပြီနော်တောင်ကြီးရှိတယ်ကယားပြည်နယ်ဆိုရင်လွိုင်ကောရှိတယ်ဟုတ်ပါပြီကရင်ပြည်နယ်ဆိုရင်ဖအန်းရှိတယ်ဒီနားလေးမှာဖအန်းမွန်ဆိုလို့ရှိရင်မော်လမြိုင်ရှိတယ်မွန်ဆိုရင်မော်လမြိုင်ရှိတယ်တနင်္သာရီဆိုရင်ဒဝဲရှိတယ်တနင်္သာရီဆိုရင်ဒဝဲရှိတယ်ဧရာဝတီဆိုရင်ပန်းတနော်ရှိတယ်ဧရာဝတီဆိုရင်ပန်းတနော်ရှိတယ်ဟုတ်ပါပြီစကြည့်ရရခိုင်ဆိုရင်စစ်တွေးရှိတယ်ရခိုင်ဆိုရင်စစ်တွေးရှိတယ်မကွေးဆိုရင်မကွေးရှိတယ်ဟုတ်ပြီနော်
ပဲခူးဆိုရင်လည်းပဲခူးရှိတယ်အဲ့ဒါကဒိုင်းဒေသကြီးနဲ့ပြည်နယ်ရဲ့မြို့တော်မြို့လေးတွေအဆက်လေးတွေကြည့်ရအောင်တချင်းပြည်နယ်မှာဆိုရင်ပူတာအိုမြို့ရှိမယ်ဗမောမြို့ရှိမယ်ဟုတ်ပါပြီစကိုင်းပြည်စကိုင်းတိုင်းဒေသကြီးမှာဆိုရင်ကတားမြို့ရှိမယ်ရွှေဘိုမြို့ရှိမယ်ဟုတ်ပြီနော်ချင်းပြည်နယ်မှာဆိုရင်ဖလန်းမြို့ရှိမယ်မင်းတပ်မြို့ရှိမယ်ရခိုင်ပြည်နယ်မှာဆိုရင်တန်တွဲမြို့ရှိမယ်ကွာမြို့ရှိမယ်ဟုတ်ပါပြီအေရဝတီမှာဆိုရင်အများကြီးပဲအေရဝတီမှာဆိုရင်ဟင်္သာရရှိမယ်ပိုကလေးရှိမယ်ဟုတ်ပြီနော်ရန်ကုန်မှာဆိုရင်ကောင်မူးရှိမယ်မော်ဘီရှိမယ်ပဲခူးမှာဆိုရင်ပီရှိမယ်တောင်ကူရှိမယ်ဟုတ်ပါပြီဒီနားလေးကိုစဉ်းကြည့်ရအောင်ကရင်ဆိုရင်ဘောလခဲရှိမယ်ဟုတ်ပြီနော်ဘောလခဲရှိမယ်ပြီးတော့ပြီးတော့ကြည့်ရအောင်တနင်္သာရီမှာဆိုမြိတ်ဘိတ်ရှိမယ်ပေါ်တောင်ရှိမယ်ရေးရှိမယ်ကော့ကရိတ်ရှိမယ်မြဝတီရှိမယ်ဖအန်ရှိမယ်ဘောမှာဆိုရင်ရေးနဲ့တထုံရှိမယ်ပဲခူးမှာဆိုရင်ပြည်နဲ့တောင်ကူပဲခူးပြောပြီးပြီနော်ဟုတ်ပါပြီအဲ့တော့မကွေးလေးကြည့်ရအောင်မကွေးမှာဆိုရင်အများကြီးပဲနော်တက်ကောပါလေနော်မကွေးမှာဆိုရင်နတ်မောက်ရှိမယ်ရင်နံကျောင်းရှိမယ်ကျောက်ရှိမယ်ပကံရှိမယ်မြင်းကျကျောက်ရှိမယ်မန္တလေးမှာဆိုရင်ပြင်ဦးရင်ရှိမယ်မြင်းကျန်ရှိမယ်ပကံရှိမယ်ရှမ်းမှာဆိုရင်လာရှိုတီဘောတီဘောပင်လောင်ကျိုက်ထုံကျိုက်ထုံရှိမယ်နော်ဟုတ်ပါဒါတော့ဆိုရမယ်ထင်ပါတယ်ဟုတ်ပါဒါလေးကတော့မြန်မာနိုင်ငံရဲ့နိုင်ငံတော်ရဲ့မြို့တော်နေပြီးတော့တိုင်းဒေသကြီးရဲ့မြို့တော်ရှိမယ်မြို့တွေရှိမယ်ဟုတ်ပါပြီအားလုံးနားလည်မယ်လို့ယုံကြည်ပါတယ်အားလုံးအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်